ပွဲအတွက်အကောင်းဆုံးဖြစ်တာကျွန်တော်အများကြီးကြိုတည်ပြီးတော့ပြင်ဆင်တာပေါ့ကျွန်တော်ပြန်မဲ့ကစားသမားအကြောင်းကိုကျွန်တော်အများကြီးလေ့လာထားတာပေါ့သူအရာထိုးတဲ့ပွဲတွေရောသူနိုင်ငံမှာထိုးတဲ့ပွဲတွေရောကျွန်တော်အများကြီးလေ့လာထားတယ်ကျွန်တော်ဒီပြပွဲကကျွန်တော်တို့ခက်ခက်မလို့ထင်ပါတယ်ဒါပေမဲ့ကျွန်တော်ဒီပြပွဲကိုကျွန်တော်တေချာစူးစမ်းပြီးတော့ရှေ့ပြသအောင်ပါပြပွဲကိုချိန်ပလာတွေကျွန်တော်အလဲထွက်နိုင်မယ်ဆိုတော့ကျွန်တော်တေချာပြောမရသေးဘူးပေါ့စေဝါရောင်းအောင်ကျွန်တော်အဖြစ်ထောင်းအောင်ကိုကိုယူကြတရားရခင်တို့ကြီးကျွန်တော်နိုင်မလို့လဲကိုကိုယူကြထားတော့ပေါ့ပြပွဲအသာကျတော့သူကဒူးတွေတောင်းနေတော့အာသာကျဲကျွန်တော်တွေ့ရတော့ပေါ့I think he's a good fighter, he's strong, but I train very hard and tomorrow is a big show. How do you prepare for tomorrow's event? I train very hard, every day I train two times, one time in the morning, 3 hours, 3 hours in the afternoon, mm-hmm. just rest one day and I feel very strong for tomorrow. Do you think that you can finish your opponent in some time? This is a game, we never know, but I think the fight now go to the final, he's finished by knockout.